ခုတစ်ခေါက်မှာတော့တအောင်တက်တီအဲအဲအေးကိုတိုက်ပွဲများချက်ချင်းရက်တန့်ရန်တရုတ်ကဖိအားပေးပြောဆိုလာတာကြောင့်မြန်မာပြည်သူတရက်လုံးရဲ့ဒီမိုကရေစီရေတော်ပုံဟာချင်းချောက်ခံနေရပြီဆိုတဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။စစ်ကောင်စီကိုအားပေးထောက်ခံနေတဲ့တရုတ်နိုင်ငံကတအောင်တက်တီအဲအဲအေးကိုတိုက်ပွဲများချက်ချင်းရက်တန့်ရန်ဖိအားပေးချင်းချောက်ကတတိပေးလိုက်တယ်လို့ဆိုပါတယ်။ဩဂုတ်လ29ရက်စွဲနဲ့ရွှေလီမြို့လုံခြုံရေးကော်မတီကပေးပို့တဲ့စာအရတရုတ်ရဲ့တတိပေးချက်အတိုင်းမပူပေါင်းရင်အကျိုးဆက်တွေအားလုံးကိုတာဝန်ယူရမယ်လို့ရေးသားထားပါတယ်။နေဆက်ဒေတာကတရုတ်နိုင်ငံသားတွေတာမကပဲမြန်မာပြည်တွင်းကတရုတ်နိုင်ငံသားတွေနဲ့တရုတ်လုပ်ငန်းတွေရဲ့လုံခြုံမှုကိုပါအာမခံပေးဖို့တရုတ်ဘက်ကတောင်းဆိုထားပါတယ်။တရုတ်နယ်စပ်တည်ငြိမ်အေးချမ်းရေးနဲ့တရုတ်နိုင်ငံသားတွေရဲ့အသက်ပစ္စည်းဥစ္စာလုံခြုံရေးကိုထိခိုက်စေမယ်။အနည်းရှိတဲ့စည်ရည်အပြုမူတွေကိုပပျောက်အောင်ဆောင်ရွက်ရမယ်လို့တရုတ်ကဆိုပါတယ်။ဒါအပြင်မြန်မာတရုတ်နယ်စပ်ဒေသတည်ငြိမ်အေးချမ်းမှုကိုထိန်းသိမ်းဖို့တရုတ်နဲ့ပူးပေါင်းမယ်လို့မျှော်လင့်တဲ့အကြောင်းထုတ်ပြန်ထားပြီးတရုတ်နိုင်ငံအနေနဲ့မြန်မာနိုင်ငံမြောက်ပိုင်းငင်းကြဲရေးလုပ်ငန်းစဉ်ကိုကူညီပြီးတင့်တော်တဲ့တရားဝင်ခွင့်ရေးတွေအကျိုးစီးပွားတွေကိုရအောင်ကူညီပေးမယ်လို့တရုတ်ကပေးပို့တဲ့စာမှာပါရှိပါတယ်။သို့မဟုတ်ပါကတရုတ်အနေနဲ့အကြောက်ရွံ့ကျိုးနှံအောင်ဆုံးမတုန်တင်နီလန်းများကိုပုံမှုလှုပ်ဆောင်မည်ဖြစ်ပြီးဖြစ်ပေါ်သည့်အကျိုးဆက်များအလုံးကို TNAA ကိုယ်တိုင်တာဝန်ယူရမည်ဖြစ်ကြောင်းတရုတ်ဘက်ကစာပို့ချင်းချောက်လာတာပါထိုစာထုတ်ပြန်ချက်နဲ့ပတ်သက်ပြီးမြောက်ပိုင်းမဟာမိတ်ညီနောင်သုံးဖွဲ့နှင့်နီးစပ်သောသတင်းရင်းမြစ်ကတရုတ်ဘက်ကအခုလိုစာထုတ်တာကလာရှိုးနဲ့TNAA တင်ထားတဲ့နယ်မြေတွေကိုဘုံမကျဲအောင်တစ်ဖက်လဲနဲ့ကူညီတာမျိုးလည်းဖြစ်နိုင်တယ်လို့စစ်ကောင်စီဘက်ကနေတရုတ်ကိုအောက်ကျခံကူညီတောင်းတာလည်းဖြစ်နိုင်ပါတယ်။ဒါကတစ်ချက်။ဒါပေမဲ့မြောက်ပိုင်းမဟာမိတ်သုံးဖွဲ့ကတနိုင်ငံလုံးစစ်အာဏာရှင်ချုပ်ငင်းရေးကြိုးစားဆောင်ရွက်နေတာဖြစ်တဲ့အတွက်မြန်မာပြည်သူလူထုတရက်လုံးကမဟာမိတ်ညီနောင်ဖွဲ့ဘက်ကရက်တည်နေရင်ရှိနေရင်ဘာကူမှဂရုစိုက်စရာမလိုပဲတော်လန့်လို့ရတယ်။တရုတ်ကကစားနေကြတိုင်းပဲမီးစစ်တစ်ဖက်ရေမုတ်တစ်ဖက်လုံးနေတာမျိုးဆိုတော့စောင့်ကြည့်ရမယ်။ဒီစာကြောင့်တရုတ်နယ်စပ်နဲ့မသက်ဆိုင်တဲ့တနိုင်ငံလုံးကိုဆက်ပြီးတော့စစ်မချီတက်တော့ဘူးဆိုတာကတော့မဖြစ်နိုင်ဘူးထင်ပါတယ်။အခြေအနေကစောင့်ကြည့်ရအောင်မယ့်အခြေအနေပဲ။ကျန်တာတွေကမဟာမိတ်ညီနောင်သုံးဖွဲ့ရဲ့ထိပ်ပိုင်းခေါင်းဆောင်တွေအနေနဲ့ဆုံးဖြတ်ရမယ့်အခြေအနေလို့တော့မြင်ပါတယ်ဟုရန်ကုန်ခေတ်သစ်သတင်းဌာနသို့ပြောဆိုထားပါတယ်။တအောင်တက်တီအန်အေဟာ1027စစ်စင်ရေးနှစ်ကြော့အတွင်းစစ်ကောင်စီလက်ထဲမှရှမ်းမြောက်ရှိမြို့ဆယ်မြို့နဲ့မန္တလေးတိုင်းအတွင်းမှမိုးကုတ်မြို့တို့ကိုသိမ်းပိုက်ထားပြီးဖြစ်ပါတယ်။အာနာသိမ်းစစ်တပ်၏အရာရှိတင်တန်းကြောင့်အများပြားရှိရာပြင်ဦးလူမြို့နဲ့35မိုင်ခန့်သာကွာဝေးသည့်နောင်ချိုမြို့အထိ TNAA တပ်များရောက်နေချိန်တွင်တရုတ်ဘက်ကတိုက်ပွဲများရပ်တန့်ရန်တတိပေးခဲ့ခြင်းဖြစ်ပါတယ်။တရုတ်၏ထူထောင်ဆိုချက်ကတရုတ်နိုင်ငံသား၏ဝန်ကြီးဝန်ကြီးနှင့်စစ်ကောင်းဆောင်တို့နေပြည်တော်တွင်တွေ့ဆုံပြီးတရင်နှစ်ပတ်ကျော်အကြာတွင်ထွက်ပေါ်လာခြင်းလည်းဖြစ်ပါတယ်။ဆိုရလျင်မြန်မာနိုင်ငံအပေါ်တရုတ်ရဲ့သဘောထားကသူ့အတွက်ဘာကြိုးမြန်ညှိယူလို့ရမလဲဆိုတာထက်မပိုပါဘူး။သူတို့ကမင်းအောင်လှိုင်ကိုလည်းသဘောမကျဘူး၊တော်လန်ရေးအဖွဲ့တွေကိုလည်းမထောက်ခံဘူး။မင်းအောင်လှိုင်ကိုသဘောမကျတာကအသုံးမကျလို့ဖြစ်ကသူဟာသူအစဉ်ပြေနေတဲ့စနစ်ကိုသူ့လောဘကြောင့်အကုန်ဖျက်ဆီးပစ်လိုက်လို့ပါဒါအပြင်သူလုပ်တဲ့ကိစ္စကိုနိုင်နိုင်နင်းနင်းတာဝန်ယူကင်တွယ်နိုင်တဲ့အရေးချင်းမရှိတာကြောင့်ကြာရင်သူတို့အကျိုးစီးပွားတွေပါထိခိုက်လာနိုင်လို့သဘောမကျတာဖြစ်ပါတယ်။တော်လန်ရေးအဖွဲ့တွေကိုမထောက်ခံတာကနှစ်ချက်ရှိပါတယ်။ပထမတစ်ချက်ကတော်လန်ရေးအဖွဲ့တွေအပြည့်အဝအောင်မြင်သွားရင်ပြည်သူဆန္ဒကိုအခြေခံတဲ့နီးမှန်လမ်းမှန်အစိုးရတရက်တက်လာတဲ့အခါသူတို့အတွက်အမျက်ထုတ်ဖို့ခက်ခဲသွားမှာစိုးလို့ပါ။မင်းအောင်လှိုင်ကအသုံးမကျပေမဲ့သူ့ကြိုးအမျက်အတွက်တိုင်းပြည်ကိုရောင်းစားရတဲ့စိတ်တက်ရှိနေပါတယ်။ဒါကြောင့်တော်လန်ရေးအောင်မြင်သွားရင်တက်လာမဲ့အစိုးရတစ်ထက်သူကပို့ပြီးကင်တွယ်ရလွယ်နိုင်တယ်လို့တွက်ထားတာဖြစ်ပါတယ်။ဒုတိယတစ်ချက်ကကြတော့တော်လန်ရေးလည်းအပြည့်မအောင်မြင်။မင်းအောင်လှိုင်လည်းအပြည့်မထိန်နိုင်ပဲ။ဟိုတစုဒီတစုအစိုးရတစ်သေးလေးတွေအများကြီးဖြစ်နေရင်လည်းသူတို့အနေနဲ့ကင်တွယ်ရခက်တယ်။သူတို့ဖြစ်ချင်တာကအကုန်လုံးကိုပိုင်ပိုင်နိုင်နိုင်ထိန်းချုပ်နိုင်တဲ့အခွင့်အရေးတွေနဲ့လှုပ်လှုပ်ချင်တာ။ဒါကြောင့်တော်လန်ရေးအဖွဲ့တွေကိုမထောက်ခံတာဖြစ်ပေမဲ့မင်းအောင်လှိုင်စီကသူတို့လိုချင်တာတွေစိတ်ကြိုက်တောင်းလို့ရအောင်သူတို့ဩဇာညောင်းတဲ့တော်လန်ရေးအဖွဲ့တွေနဲ့တော့ပြန်ပြီးထောက်ထားခြင်းတဲ့သဘောလို့ယူဆနိုင်ပါတယ်အခုဖြစ်နေတဲ့အခြေအနေက
မင်းအောင်လှိုင်ရဲ့စစ်တပ်ဟာအရေးချင်းခြာတူးလက်နေမှန်တည်သွားကြတော့တရုတ်ဩဇာအတန်တင့်ညောင်းတဲ့အဖွဲ့တွေကသူတို့ဒီထက်ပိုလုံနိုင်နေဆိုပြီးမြင်လာတယ်။တရုတ်ဖြစ်စေချင်တဲ့နယ်မြေချင်းချောက်ယုံဆိုတာထက်ကြော်လွန်ပြီးအဓိကမြို့ကြီးတွေပါတိမ့်ပိုက်တဲ့အခြေအနေရောက်လာတယ်။တရုတ်လည်းတူကားတဲ့ဆက်တူမနိုင်တော့တဲ့အခြေအနေဖြစ်လာတော့မင်းအောင်လှိုင်နဲ့ပါမျက်နှာပြက်စရာတွေဖြစ်လာပါတော့တယ်။ဒီအခါမှာ ERO တွေကိုအသေးအံရုပ်ပြက်စင်းပြက်ဖိအားပေးပြီးစစ်ကိုရက်စေချင်တဲ့သဘောမျိုးတွေ့လာရပါတယ်။ဒါကြောင့်တရုတ်ရဲ့ဩဇာကိုလွန်ဆန်ဖို့ခတ်တဲ့ ERO တွေတိုက်ရိုက်အပြစ်ရဲသွားရင်တော့ PDF တွေကိုထောက်ပံ့ကူညီမဲ့မဟာမိတ်တွေအဖြစ်စက်ပါဝင်နေမယ်ဆိုရင်တော်လန်ရေးကအချိန်ဟုန်နဲ့ရှေ့ဆက်နေဦးမှာပါပဲအချုပ်ဆိုရရင်မြန်မာပြည်သူတရက်လုံးရဲ့ဒီမိုကရေစီရေးတော်ပုံဟာချိန်ချောက်ခံနေရပြီဖြစ်တာကြောင့်တိုင်းရင်းသားလက်နက်ကိုင်အဖွဲ့များနဲ့ NUG အစိုးရအပါအဝင်ပြည်တွင်းပြည်ပဒီမိုကရေစီအင်အားစုတရက်လုံးတဏီတညွတ်တဲ့အာနာရှင်စနစ်ကိုစန့်ကျင်နေကြောင်းပြသဖို့တကယ်လိုအပ်နေပြီဖြစ်ပါတယ်။အဲ့ဒီလိုအင်အားပြနိုင်မှသာတရုတ်အမေရိကန်ရုရှားအိန္ဒိယနဲ့အာဆီယံအပါအဝင်နိုင်ငံတကာရဲ့လေးစားမှုနဲ့ကူညီမှုကိုလက်တွေ့ရရှိနိုင်မှာဖြစ်ကြောင်းတင်ဆက်လိုက်ရပါတယ်။